ပြည်ညာအားလုံးမင်္ဂလာပါရှင်ဒီကနေ့အတွက်အခင်းစီသတင်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းလေးကတော့ကိုရီးယားနိုင်ငံသို့အလုံးလုံးကင်မဲ့သူတွေကိုပြန်လည်ဝင်ရောက်ခွင့်ပြုတဲ့ဆိုတဲ့သတင်းထော့မတ်တီတွေကိုအရေးသွေးစံချိန်စံညုံးဖော်ပြတဲ့အကုန်နံပါတ်တွေနဲ့အရာအဝတ်လုံးဖို့ဆောင်ရွက်တဲ့ဆိုတဲ့သတင်းအစရှိရနေစဉ်သတင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦးဆုံးသတင်းတစ်ပုဒ်အနေနဲ့ကိုရီးယားနိုင်ငံကိုအလုံးလုံးကင်မဲ့သူတွေကိုပြန်လည်ဝင်ရောက်ခွင့်ပြုတဲ့ဆိုတဲ့သတင်းမှာကိုရီးယားနိုင်ငံအစိုးရက COVID-19 ရောဂါအခြေအနေပုံမှန်အခြေအနေကိုပြန်လည်ရောက်ရှိလာစေရန်အတွက်ကြိုးပမ်းဆောင်ရွက်မှုအနေနဲ့ပြည်ပကအလုံသမားများဝင်ရောက်ခွင့်ပြုရေးပိတ်ပင်ထားရှိမှုကိုအနည်းငယ်ရှော့ပေါ့ပေးဖို့စီစဉ်လျက်ရှိရလို့ကိုရီးယားအလုံသမားဝန်ကြီးဌာနကနိုဝင်ဘာ5ရက်ကထုတ်ပြန်ကြေညာခဲ့ပါတယ်။ရှင်းထုတ်ပြန်ချက်မှာ A Climate Permit System EPS သဘောတူညီမှုအောက်မှာပါဝင်တဲ့အလုံသမားတွေဆေလွတ်တဲ့နိုင်ငံ16နိုင်ငံကအလုံသမားတွေအားလုံးကိုပြန်လည်လက်ခံမှာဖြစ်ပေမဲ့လေမြန်မာ၊ဖိလစ်ပိုင်၊ပါကစ္စတန်၊ဥဘက်ကစ္စတန်နဲ့ကာဂျစ်စတန်နိုင်ငံတွေကအလုံသမားတွေအနေနဲ့ကိုရီးယားနိုင်ငံကိုလာရောက်မယ်ဆိုတာက COVID-19 ရောဂါကာကွယ်ဆေးနှစ်ကြိမ်အပြည့်အထိုးထားပြီးတော့နှစ်ပတ်ကြာတဲ့အခါမှာဗီဇာလျှောက်ထားနိုင်မှာဖြစ်ပြီးတော့ကိုရီးယားနိုင်ငံကိုစတင်မထွက်ခါမီ82နာရီအလိုမှာသက်ဆိုင်ရာနိုင်ငံမှာရှိတဲ့သတ်မှတ်ထားတဲ့ဆေးရုံမှာPCR test နဲ့ COVID ရောဂါမရှိကြောင်းစစ်ဆေးထားတဲ့လက်မှတ်ပါရှိရမှာဖြစ်ပြီးတော့ကျန်းစက်တဲ့နိုင်ငံကအလုံသမားတွေအနေနဲ့ PCR test စစ်ဆေးထားတဲ့ရောဂါမရှိကြောင်းအထောက်ထားပါရှိရုံနဲ့ကိုရီးယားနိုင်ငံကိုလာရောက်နိုင်ပြီဖြစ်ပေမဲ့လေကိုရီးယားနိုင်ငံကိုရောက်ရှိပြီးပါက COVID-19 ကာဝယ်ဆေးထိုးနိုင်ရမှာဖြစ်ပါတယ်။ထားအပြင်သတ်မှတ်ထားတဲ့နိုင်ငံ16နိုင်ငံကအလုံသမားတွေကကိုဗစ်ကာဝယ်ဆေးထိုးပြီးသည့်ဖြစ်စေမထိုးရသေးသည့်ဖြစ်စေကိုရီးယားနိုင်ငံအစိုးရကသတ်မှတ်ထားတဲ့ quarantine center မှာမိမိစရိတ်နဲ့ဆဲရကြ quarantine ဝင်ရမှာဖြစ်ကြောင်းနဲ့ COVID-19 ကန့်သတ်ချက်တွေကြောင့်ကိုရီးယားနိုင်ငံကိုဝင်ရောက်မဲ့ပြည်ပအလုံသမား5000ခန့်ကပြည်ဝင်ခွင့်အရရှိဖို့စောင့်ဆိုင်းနေရရှိရလို့စိုးမြုပ်မြန်မာတန်ယုံထံကနေပြီးတော့တင်ရရှိရဖြစ်ပါရဲ့ရှင်ဆက်လက်ပြီးထောဘတ်တီတွေကိုအရေးသွေးစံချိန်စံညုံးဖော်ပြတဲ့အကုန်နံပါတ်တွေနဲ့အရာအဝတ်လုပ်ဖို့ဆောင်ရွက်တဲ့ဆိုတဲ့တင်မှာပြည်ဝင်စည်းကွမ်း၌ထောဘတ်တီတွေကိုအလုံးလိုက်ရောင်းချတဲ့အပြင်ကီလိုချိန်ဖြစ်လက်ရောင်းချလာကြရနောက်ပိုင်းမှာနိုင်ငံတကာနေတူကီလိုချိန်နဲ့အရေးသွေးစံချိန်စံညုံးဖော်ပြတဲ့အကုန်နံပါတ်တွေနဲ့အရာအဝတ်ပြုလုပ်နိုင်တဲ့အထိရီမန်းချက်ထားကြိုးပမ်းဆောင်ရွက်လျက်ရှိကြောင်းမြန်မာနိုင်ငံထောဘတ်တီစိုက်ပျိုးထုတ်လုပ်တင်ဖို့ရောင်းချသူများအသင်းမှဒုတိယဥက္ကဋ္ဌဦးညိုညိုရဲ့ပြောကြားချက်အရာသိရပါတယ်ဈေးကွက်မှာအနာအဆာကင်းပြီးတော့အရေးသေးကောင်းမွန်တဲ့ထောဘတ်တီတွေကဈေးကောင်းပိုရရှိကြပြီးတော့ယခုနှစ်တွေမှာနိုင်ငံတော်ဝန်စိုက်ပျိုးထုတ်လုပ်တဲ့ထောဘတ်တီတွေအနက်ပြည်ဝင်ဈေးကွက်မှာ has မျိုးထောဘတ်တီတွေကိုဝယ်ယူစားသုံးမှုမြင့်တက်လာပြီးတော့အယောင်ွယ်သွက်လာတယ်လို့သိရပါတယ်ယခုအခါထောဘတ်တီပေါ်တဲ့အရာဒီကိုရောက်ရှိလာပြီဖြစ်ပေမဲ့လည်းအရေးသေးကောင်းတဲ့ထောဘတ်အမြောက်များကိုလာမဲ့ဒီဇင်ဘာလလယ်ပိုင်းမှသာဈေးကွက်အတွင်ဝင်ရောက်လာမှာဖြစ်ကြောင်းပြည်ရင်း၌စိုက်ပျိုးနေတဲ့ထောဘတ်တီအမျိုးအစားများတွင် Hass, Broccoli, Pinkerton နဲ့အရေးသေးကောင်းသောဒေသမျိုးရဲ့တချို့ပါဝင်ပြီးတော့ယခုနှစ်ညမှာပြည်ရင်းကတောင်သူတွေအနေနဲ့နိုင်ငံတကာဈေးကွက်ဝယ်ထောဘတ်တီမျိုးတွေကိုဦးစားပေးရွေးချယ်စိုက်ပျိုးလာကြတယ်လို့သိရပါတယ်။ထောဘတ်ပင်တွေကိုမန္တလေးတိုင်းဒေသကြီး၊စကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့မှာအများဆုံးစိုက်ပျိုးကြပြီးတော့ယခုအခါထောဘတ်တီတွေကိုပြည်ရင်းစားသုံးမှုမြင့်တက်လာသလိုပြည်ပဈေးကွက်ကိုတိုးချက်တင်ပို့နိုင်ဖို့အတွက်လည်းသက်ဆိုင်ရာအစိုးရဌာနတွေနဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေပူးပေါင်းပြီးတော့ကြိုးပမ်းဆောင်ရွက်လျက်ရှိရလို့သတင်းရရှိပါရစေ။နောက်ထပ်သတင်းတစ်ပုဒ်ကတော့မြန်မာပဲမျိုးစုံကိုနိုင်ငံပေါင်း60ခန့်ကိုတင်ပို့ရောင်းချရတဲ့ဆိုတဲ့သတင်းမှမြန်မာနိုင်ငံမှာပဲမျိုးစုံကိုတနည်းပတ်လုံးစိုက်ပျိုးဆောင်ရွက်နေပြီးတော့2020-2021ဘဏ္ဍာနှစ်မှာနိုင်ငံပေါင်း60ခန့်ကိုတင်ပို့ရောင်းချပေးနိုင်ခဲ့လို့စီးပွားရေးနဲ့ကုသရေးဝန်ဝင်ကြီးဌာနသတင်းလေးအရသိရပါတယ်။မြန်မာနိုင်ငံကစိုက်ပျိုးထွက်ရှိနေတဲ့ပဲတွေကိုပြည်ပဖောက်သွင်းဈေးကွက်တွေကိုတင်ပို့ရောင်းချရမှာအိန္ဒိယ၊တရုတ်၊စင်ကာပူ၊ပါကစ္စတန်၊ဗီယက်နမ်၊အင်ဒိုနီးရှား၊ဘင်္ဂလားဒေ့ရှ်၊ UAE ၊မလေးရှားစားရနိုင်ငံဒီအပါအဝင်ဖောက်တဲ့ဈေးကွက်နိုင်ငံ60ခန့်အထိပေလေရေးချောင်းကုန်သွယ်ရေးလမ်းကြောင်းနေဆက်ကုန်သွယ်လမ်းကြောင်းကနေပါတင်ပို့ရောင်းချခဲ့ရဖြစ်ပါတယ်။2020-2021ဘဏ္ဍာနှစ်မှာပဲမျိုးစုံတင်ပို့ရောင်းချပေးခဲ့ရမှာပေလေရေးချောင်းကုန်သွယ်လမ်းကြောင်းကအမေရိကန်ဒေါ်လာ966.48သန်း။နေဆက်ကုန်သွယ်ရေးလမ်းကြောင်းမှာအမေရိကန်ဒေါ်လာ604.300သန်း။စ
စုစုပေါင်းအမေရိကန်ဒေါ်လာ 1,580 တသမ 809 တန်းကိုတင်ပို့ရောင်းချပေးခဲ့ရဖြစ်ပါတယ်။ပြည်ပကိုတင်ပို့ရောင်းချပေးနေတဲ့ပဲမျိုးစုံအနက်မက်ပဲ၊ပဲဒီစင်၊ပဲစင်ကိုစားရပဲမျိုးစား၃ခုကိုလည်းအများဆုံးတင်ပို့နေရဖြစ်ပါတယ်။ထို့သောပဲမျိုးစုံပြည်ပကိုတင်ပို့ရောင်းချနိုင်ဖို့အတွက်မြန်မာနိုင်ငံမှာပဲမျိုးစုံ18မျိုးကိုနှစ်စဉ်တစ်နှစ်ပတ်လုံးရာသီအလိုက်စိုက်ပျိုးလျက်ရှိပါတယ်။ထို့သောစိုက်ပျိုးရမှာဒေသရင်းမြေကိုက်ညီမှုအပေါ်မူတည်ပြီးတော့ပဲစင်းကုန်တည်နံကိုစကိုင်းမန္တလေးမကွေတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှမိုးရွာတည်နံ၎င်းပဲရီစင်းတည်နံကိုမကွေစကိုင်းပဲခူးရန်ကုန်မန္တလေးအေရဝတီတိုင်းဒေသကြီးတွေမှမိုးကြိုသူမဟုတ်စောင်းတည်နံအဖြစ်၎င်းမပဲတည်နံကိုပဲခူးအေရဝတီစကိုင်းနေပြည်တော်မှမိုးစောင်းတည်နံအဖြစ်၎င်းအဓိကထားစိုက်ပျိုးဆောင်ရွက်နေပြီးတော့ကျန်ပဲတွေကိုလည်းပြည်ထောင်တဲ့တိုင်းဒေသကြီးအနှံ့အပြားမှာတစ်နှစ်ပတ်လုံးရာသီအလိုက်စိုက်ပျိုးလျက်ရှိပါတယ်။မြန်မာနိုင်ငံရဲ့စိုက်ပျိုးမြေဧရိယာရဲ့လက်ဆက်ရဟိုင်းတုံးခန့်ကပဲမျိုးစုံစိုက်ပျိုးနေပြီးတော့အဆိုပါပဲမျိုးစုံစိုက်ဧကရီရဲ့82ရဟိုင်းတုံးကမက်ပဲ၊ပဲဒီစင်၊ပဲစင်ကုန်၊ပဲလွန်၊မြေထောပတ်၊ထောပတ်ပဲ၊ပဲရီ၊ကလပဲ၊ပဲပုံ၊စတော်ပဲနဲ့အခြားပဲတွေကိုလည်းစိုက်ပျိုးလျက်ရှိပါတယ်။အဆိုပါပဲမျိုးစုံစိုက်ပျိုးဧကရဲ့66ရာခိုင်နှုန်းကမက်ပဲပဲဒီစင်ပဲစင်ကုန်တည်ထောင်နေကိုစိုက်ပျိုးဆောင်ရွက်နေရလို့လည်းသတင်းရရှိပါရဲ့ရှင်။ဆက်လက်ပြီးတော့နမည်ကြီးဒရမ Crash Landing on You ကို American Series အဖြစ်ကျဲလက်ရိုက်ကူးဖို့ဆွေးနွေးမှုကနောက်ဆုံးအဆင့်ကိုရောက်ရှိနေရဆိုတဲ့သတင်းမှာနိုဝင်ဘာ4ရက်နေ့မှာ Crash Landing on You ရဲ့ထုတ်လွှင့်ရေးဖြစ်တဲ့ Studio Dragon က CEO ကကျွန်တော်တို့ Netflix နဲ့အတူ Crash Landing on You drama ကိုပြန်လည်ရိုက်ကူးဖို့ဆွေးနွေးနေပြီးတော့အခုနောက်ဆုံးအဆင့်ကိုရောက်ရှိနေပြီဖြစ်ပါတယ်လို့ထုတ်ဖော်ပြောကြားခဲ့တာဖြစ်ပါတယ်။သတင်းတွေအရ CJENM က Netflix နဲ့အတူသူတို့ရဲ့ show 5ခုကိုပြန်လည်ရိုက်ကူးဖို့သဘောတူခဲ့တာဖြစ်ပြီးတော့ Crash Landing on You ကဒီအထက်ကတစ်ခုအဖြစ်ပြင်ဆင်ထားပုံရပါတယ်။ကုမ္ပဏီကသူတို့ရဲ့ show တွေကို Apple TV, Disney Plus နဲ့တခြားသောအရာတွေနဲ့ရိုက်ကူးဖို့ဆွေးနွေးနေတာဖြစ်ပါတယ်။Crash Landing on You drama စကားကတမိုင်းတစ်လျှောက်ရေပန်းအစားဆုံးကိုရီးယား drama တွေကတခုဖြစ်ပြီးတော့ February 16, 2020မှာထုတ်ရကြသားခဲ့တဲ့ drama ရဲ့နောက်ဆုံးအပိုင်းကပြန်ညတိရှိမှုနှုန်း 21.9 အခိုင်နှုန်းရှိခဲ့တာဖြစ်ပါတယ်။ဒီစကားက Yoon Seri, So Ye Jin နဲ့မြောက်ကိုရီးယားစစ်သား Ri Jong Ho, Hyun Bin တို့ရဲ့တားမြစ်ထားတဲ့အခြေစလန်လေးကိုရိုက်ကူးထားရမှာဖြစ်ပါတယ်။ဒုတိယစကောင်းလေးနေရာမှာတော့မင်းသားကင်ဂျန်ဟွန်နဲ့မင်းသမီးချောစူဂျီဟီရိုကပါဝင်ထားရလဲဖြစ်ပါရဲ့ရှင်။နောက်ဆုံးသတင်းဒီပုတ်ကတော့တေလာစစ်ကိုရိုင်းရေးသားရိုက်ကူထားတဲ့ All to Red Shoffling ဆိုတဲ့သတင်းမှာတေလာစစ်ရဲ့ပြည်သက်တွေကတော့သူမရဲ့ဒေသချင်းတွေကိုနားဆင်ယုံကြည်မဟုတ်ပဲနဲ့သူမကိုရိုင်းရိုက်ကူမဲ့ဇလန်တိုလေးတစ်ခုကိုလည်းတည်ရှိရပါတော့မယ်။မကြာသေးခင်ကပဲတေလာစစ်ကသူမရဲ့ Twitter စာမျက်နှာပေါ်ကနေ All to Red The Shoffling ထွက်ရှိလာမယ်လို့ကြေညာလိုက်ပါတယ်။ဒီ short film မှာတော့ Team Wolf နဲ့ Demis Runner တို့မှာပါဝင်ခဲ့တဲ့ Minda Cho Dylan O'Brien နဲ့ The Stranger Thing နဲ့ Freya Street တို့မှာပါဝင်ခဲ့တဲ့အမည်သမီးလေး Sage Sim တို့အပြင် Taylor Swift ကိုလည်းပါဝင်လာမှာဖြစ်ပါတယ်။သူမကပြီးခဲ့တဲ့အနှစ်တုန်းကတော့ Folklore နဲ့ Evermore Adventure ကိုထွက်ရှိခဲ့ပါသေးတယ်။ဒါကြောင့်ပဲသူမက COVID ကြောင့်လူတွေစိတ်တက်ကြနေချိန်မှာတချင်းနေနဲ့အဖော်ပြုပေးခဲ့တဲ့အစိုးရတယောက်လည်းဖြစ်ပါတယ်။အခုဆိုရင်တော့သူမကတချင်းနေနေနေမဟုတ်တော့ဘဲနဲ့ short film နဲ့ပါပရိသတ်တွေကိုဖျော်ဖြေသွားတော့မှာဖြစ်ပါတယ်။တေလာက Twitter စာမျက်နှာပေါ်ကနေ All to the short film အကြောင်းကိုမကြသေးခင်ကဖော်ပြလိုက်တာဖြစ်ပါတယ်။ဒီ short film က Red Event က All to the တချင်းကိုဆိုလိုတာဖြစ်ပြီးတော့တေလာစစ်ကိုယ်တိုင်ကဒီ short film ကိုစညိုရေးပြီးရကူသားမယ်လို့လည်းသိရပါတယ်။ထွေလာထဲမှာမြင်တွေ့ခဲ့ရသလိုဆိုရင်ဒီ short film ကနိုဝင်ဘာလ12ရက်နေ့မှာထွက်ရှိလာမှာဖြစ်ပြီးတော့7မိနစ်ခန့်ကြာမြင့်မယ်လို့သိရပါတယ်။ Taylor Swift ကတော့သရုပ်ဆောင်ပိုင်းမှာလည်းအနေနဲ့အတွေ့အကြုံရှိပြီးတော့ The Givers and Valentine's Day ဆိုတဲ့ရှင်စကားတွေမှာလည်းပါဝင်ခဲ့ဥပါတယ်။ဒီ short film မှာပါဝင်လာမဲ့ Dylan O'Brien နဲ့ Sadie Sink တို့ကလည်းနာမည်ကြီးစက်ကောင်နေရာတွေမှာပါဝင်ခဲ့ကြဖို့သူတွေဖြစ်တာကြောင့်မလို့ဒီ short film ကတော့ဘလို့ပုံစံမျိုးညင်တွေ့ရမလဲဆိုတာကတော့စိတ်ဝင်စားစရာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်နေစဉ်သတင်းအစီအစဉ်ကိုတော့ဒီမှာပဲရနာခြင်းပါတယ်ပြည်သက်ညာအားလုံးပဲရှင်နန်းချန်နယ်ရဲ့နေလေးတရက်ဖြစ်ပါစေရှင်